Hello, alumni Mingalaba. Welcome back to my channel. LittleSupu Gaming ma pyan le chu so lai par de. Di ni pya pya pay chan ne video le ga do naw la me mythic item 6 khu daw par de. Di mythic create the ma pa me skin le ye. Pyin no alumni saw myo ni ja me lo tin ne di M12 RP 1-50 de ma blo myo skin le pa me le so raw. Di ni video le de ma pya pya pay daw par me. Haw ya da cha mo lo di channel le ko khu ma ti ye tu so yin no video a tit tit de tin nai ti nai mo address channel le ko subscribe lo tha bu mo min ne no. Haw ya da so yin no a chain le ma so ba video le ko tu tu chi lai ya. skill leak တွေကိုပြောမပြခင်မှာအခုဆိုရင်ဒီ AKM spin ကလည်း gain နဲ့ကိုရောက်ရှိနေပြီပေါ့နော် AKM upgrade gun skin မှာအရန်ကိုမိုက်ပါတယ်အာဒီ AKM upgrade gun skin ကတော့ဒီတစ်ခါ level 8အထိရှိရပေါ့နော်အာ level 8ရောက်ရင်တော့ဒီ loot box ကလှုပ်နေတဲ့ပုံစံလေးနဲ့အရန်ကိုမိုက်ပါတယ်ဒီမှာဆိုတော့သူ့ရဲ့ AKM skin ရဲ့ trailer video ပေါ့နော်အရန်ကိုအမိုက်စားပါဒီထဲမှာဆိုတော့သူက AKM ကလုံးဝကိုမီးရေတောက်နေတဲ့gun skin ပါเนาะတော်တော်ဥမိုက်ပါတယ်အဲဒါပေမဲ့ဒီ AKM upgrade gun skin ကတော့တည့်ရတိုင်းပဲ UC အများကြီးသုံးမှာပဲအဲရရှိမယ်ပေါ့เนาะဒီမှာဆိုတော့သူ့ရဲ့ AKM upgrade gun skin ကိုအဘယ်နှခါလှည့်ရင်ဘာတွေပြန်ရမလဲဆိုတာကိုရှင်းပြပေးခြင်းပါတယ်ဒီမှာဆိုတော့15ချိန်လှည့်ပြီးသွားတဲ့ခါကျရင် premium crate တစ်ခုပြန်ရမယ်ပြီးရင်အချိန်60လှည့်ပြီးသွားရှင်ရောသူ့ရဲ့ coin 60ပြန်ရမယ်ပေါ့เนาะနောက်တစ်အချိန်120ထက်လှည့်ရင် coin နောက်ထပ်50ထက်ရမှာပါပြီးရင်အချိန်180လှည့်ပြီးရင်နောက်ထပ် coin 60ရမယ်အကျဉ်း150လဲပြီးတော့ coin နောက်ထပ်ထပ်ပြီးရရမယ်ပေါ့နော်အဲ့ရလာတဲ့ coin နေနဲ့လဲဒီ AKM ကိုဒီ AKM gun skin ကိုလဲလို့ရတယ်ပေါ့နော်ဒီမှာဆိုတော့ first of the day ဆိုတော့ UC 10နဲ့လဲလို့ရပါတယ် admin ကတော့3 coin တော့ရသွားတယ်ပေါ့နော်3 coin နဲ့ဆိုရင်တော့ဘာမှတော့ဝယ်လို့မရပါဘူးဟုတ်ကဲ့ပြီးရင်တော့နောက်လာမယ် spin နဲ့မှာပါမယ် mythic item 6ခုအကြောင်းကိုပြောပြပေးခြင်းပါတယ်ဒီထဲမှာဆိုတော့ဝစ်စုံကတော့4စုံပဲပေါ့နော်ဒါပေမဲ့သူရဲ့ဒီ cover တွေကလည်း mythic item တွေဆိုတော့ mythic item က6ခုတောင်ဖြစ်သွားတာပါဒီထဲမှာဆိုရင်တော့ဒီမှာအခုမြင်တွေ့နေရတဲ့ခရမ်းရောင် spin လေးပေါ့နော်လုံးဝကိုအမိုက်စားပါဒီမှာဆိုတော့နှစ်ဖက်ချထားတဲ့ပုံစံလေးပေါ့နော်အာဒီတရုပ်စာပေါ်မှာဆိုရင်တော့ဒီအပြရောင်လေးပေါ့နော်တခုတည်းပိုနီတေးလိုမျိုးစီထားတဲ့အာဇပင်လေးပေါ့နော်အရန်ကိုဝိုက်ပါတယ်ဒါပေမဲ့ဒီကလိုဝယ်မှာကျတော့ဇပင်နှစ်ဖက်နဲ့ပေါ့နော်အရန်ကိုချစ်စရာကောင်းပါတယ်ဒီမှာဆိုတော့သူ့ရဲ့ကာဘာနဲ့အလိုက်သူ့ရဲ့အောက်ဖစ်ပေါ့နော်အောက်ဖစ်လေးလည်းလုံးဝအလန်းစားပါဒါပေမဲ့အာဒီတိုင်းတိုင်းသူကမလုံဖက်နဲ့ရက်နေတဲ့အချိန်ဆိုရင်ကန့်လန့်ကြီးပေါ့နော်ဘလို့ကြီးရက်နေလဲတောင်စဉ်းစားလို့တောင်မရဘူးတော့ဖနဲ့စီးထားရင်တော့ဖနဲ့တော့စီးထားရပေါ့နော်ဒါပေမဲ့ရက်နေတာကုလိုကလန်နဲ့နည်းနည်းတော့ကြည့်ရတာတမျိုးတော့ဖြစ်ပါတယ်ဒါပေမဲ့အော်ဖစ်ကတော့လုံးဝအလန်းစားပေါ့နော်ပြီးရင်တော့သူ့ရဲ့ emote ကလည်းလုံးဝအမိုက်စားပါဒီအော်ဖစ်ထဲမှာပါမဲ့ emote ပေါ့နော်ဒီမှာဆိုရင်သူ့ရဲ့ exclusive emote လည်းပါပါတယ်အဲဒီ mythic outfit ရဲ့ exclusive emote လည်းပါတယ်ဆိုတော့အာဒီအော်ဖစ်ရတဲ့သူကတော့လုံးဝတော်တော်ကန်ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ပြီးရင်တော့ဒီမှာဆိုရင်နောက်ထပ် outfit တစ်ခုပေါ့နော်နောက်ထပ် outfit တစ်ခုကလည်းအာဒီတစ်ခါတော့စကတ်တိုးလေးပေါ့နော်စကတ်တိုးလေးပါပြီးရင်တော့သူ့ရဲ့ emote ကတော့တော်တော်မိုက်ပါတယ်ပြီးရင်တော့ရက်နေတဲ့ပုံစံကတော့တော်တော်ကိုပဲများတယ်လို့ပြောလို့ရပါတော့ရက်နေတာလည်းโอเคနောက်ထပ်တစ်စုံထက်ကြည့်အောင်နောက်ထပ်တစ်စုံကတော့ပန်းရောင်လေးပေါ့နော်ဒီမှာဆိုအနောက်ကအမိလေးနဲ့အလွန့်ပေါ့နော်တော်တော်ကိုမိုက်ပါတယ်အာဒီတစ်ခါလဲဒီကောင်မလေးကလည်းအဲဒီဝတ်ဆောင်ကလည်းတော်တော်ပဲများတယ်လို့ပြောလို့ရပါတော့ရက်နေတာတောင်ဖက်နဲ့တီတော့စီးထားတယ်ပေါ့နော်ဒါပေမဲ့ရက်နေတာရိုးရိုးမရက်ဖက်နဲ့ okay လေဒီက mathic office ဆိုတော့အင်းပေါ့လေနော် mathic ကဒီ UC အများကြီးပေးပြီးတော့မှဖောက်ရမယ်ဝတ်စုံဆိုတော့ရက်နေတာလည်းသူများရင်လည်းမတူဘူးပေါ့နော် okay ဒါတော့နောက်ဆုံးဝတ်စုံတစ်ခုပေါ့နော်နောက်ဆုံးဝတ်စုံတစ်ခုကတော့လုံးဝအနောက်ကဝေးယုံကြီးကအရှိန်နဲ့လုံးဝကိုမိုက်ပါတယ်ဒီမှာဆိုတော့ဒီကတော့သူ့ရဲ့ရက်နေတဲ့ပုံစံလေးတစ်မျိုးပေါ့နော်ဒီ mathic outfit လေးစုံမှာဆိုရင်သူ့ရဲ့ exclusive emote တွေတစ်ခုစီပါမယ်ပြီးရင်တော့သူတို့ရဲ့ရက်နေတဲ့ပုံစံတွေပေါ့နော် lobby မှာရက်နေတဲ့ပုံစံတွေလည်းသူများတွေနဲ့မတူပါဘူးပဲများတဲ့ကောင်းမလေးလို့ပြောလို့ရတယ်ပေါ့နော်ဟုတ်ကဲ့ပြီးရင်တော့အားလုံးပဲဆောင်ရွက်နေကြမယ်လို့ထင်တယ်။ M12 RP ထဲမှာဘယ်လိုမျိုးစကင်တွေပါမလဲဆိုတာကိုပြောပြပေးချင်ပါတယ်။ဒီ M12 RP ထဲမှာဆိုရင်ဒီ RP ဝယ်ထားတဲ့တွေဆိုရင်အဓိကစကင်တွေကဒီမှာဆိုရင် Winchester, Mosinda Gun ပြီးရင် AUG Gun စကင်တွေပါမှာပေါ့နော်။ဒီ M12 RP ထဲမှာပါမှာပါ။ပြီးတော့ဒီ M12 RP ရဲ့အပြည့်အစုံဗီဒီယိုကြည့်ချင်တယ်ဆိုတော့ admin ကဗီဒီယိုတစ်ခုတောင်တင်ပေးပြီးနော်။အဲ့ဒီဗီဒီယိုရဲ့ link ကိုဒီ comment မှာlink ထည့်ပေးထားမယ်ပေါ့နော်။အဲ့ link ကနေလည်းတွားပြီးတော့ကြည့်လို့ရပါတယ်။ဒီထဲမှာဆိုရင်တော့ဒီမှာ mythic outfit တစ်စုံပါမယ်ပြီးရင် legendary outfit တွေပါမယ် AUG Mosinda Gun ပါမှာပဲဖြစ်ပါတယ်ဒီမှာဆိုတော့ RP1 မှာရရှိမဲ့ legendary outfit ပေါ့နော်။လုံးဝဒီတစ်ခါအရန်ကို
ချစ်စရာကောင်းတယ်ပေါ့နော်အောက်ဖစ်လေးကအောက်ဖစ်နဲ့တော့အင်ကြီးလေးရတော့ဆက်ရုပ်လေးနဲ့တော့တူတယ်ပေါ့နော်အဘူစီပေါင်းလို့ပုံစံအင်ကြီးလေးနဲ့တော့တူပါတယ်ပြီးတော့ RP 23ရောင်းရင်တော့ဒီမှာဆိုရင် RP RP ကတည်းရဲ့ပြီးရင် UC ရဲ့ပြန်ပြီးတော့အရာမှာပေါ့နော် RP အင်ကြီးကတည်း UC ရဲ့ပြန်ရမယ်ပြီးရင်တော့ RP 5ရောင်းရင်တော့သူရဲ့ကာဘာပေါ့နော်ခုနကအင်ကြီးရဲ့ကာဘာကိုရရှိမှာဖြစ်ပါတယ်ဒီကာဘာလည်း legendary အမျိုးအစားကာဘာပေါ့နော်ခုနကအင်ကြီးနဲ့တဆက်ထဲပေါ့နော်အရန်ကိုချစ်စရာကောင်းပါတယ်အဒီ outfit နဲ့ကာဘာနဲ့တွဲလိုက်တော့တော်တော်ချစ်စရာကောင်းတယ်ပေါ့နော်လူလေးနဲ့တော့မတူတော့ရုပ်ကလေးနဲ့တူတယ်ပေါ့နော်ဒါတော့ RP5 မှာရရှိမဲ့ကာပါပဲဖြစ်ပါတယ်ပြီးရင်တော့ RP 30ရောက်ရင်တော့ backpack ကိုရရှိမှာပေါ့နော်ဒီ backpack skin ကတော့သူ့ရဲ့ skin တွေရယ်ပြီးရင်တော့နောက်ထပ် RP နောက်ထပ်15တွေ RP 20တွေပြီး RP 50 outfit တွေကိုကြည့်ချင်နေဆိုရင်တော့ admin ကနောက်ထပ် video link တစ်ခုထည့်ပေးထားပါမယ်အဲ့ဒီ link ထဲမှာသွားပြီးတော့အပြည့်စုံကိုကြည့်လို့ရပါတယ်အဲ့ဒီ link ကိုဒီ post ရဲ့ description မှာလည်းတင်ပေးထားမယ်ပြီးရင်တော့ဒီ post ရဲ့ comment မှာလည်းအဲ့ဒီ link ကိုထည့်ပေးထားပါမယ်အဲ့ဒီ video ကနေသွားပြီးတော့ကြည့်လို့ရပါတယ်ပြန်တော့ဒီ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လည်း subscribe လုပ်သွားပြီးတော့ဆိုပါရယ်เนาะ okay ဒါဆိုရင်တော့နောက် video မှာပြန်လဲဆုံတွေ့ကြမယ် bye bye